Minglawa, Aku Depo Samarosia is number 3. Differentiate f4 is equal to root ace with respect to ace from the first principle. So there, Posali Jango Sia Salasun Doma Pipare. Depo Sama f4 is equal to root ace lo beta bare. Any beta jeteo Seruata no ace a ya no Seru differentiate lo me. I also pay any Saru the principle from the first principle of pure by. Tasso zero first principle of pure like is running zero diamadi, no, or a shima no, f prime ace, tamamole, theta y by theta ace, dy by d ace, no, y prime sadi people, no, already shima tare equal to limit theta ace tend to 0, f4 ace plus theta ace minus f4 ace e by theta ace, no, formula is zero to no,အခုဒီပု္ပ္ပာမှာလည်းဒီတိုင်းပဲအဲ့တော့ဆရာရှေ့ကပု္ပ္ပာတွေမှာပြောခဲ့ဘူးเนาะဥပမာတွေမှာပြောခဲ့ဘူး with respect to h လို့ပြောလိုက်လို့ရှင်ပေးထားတဲ့ function ပေးထားတဲ့ equation ထဲမှာဘာပါရမလဲ h တွေပါရမယ် h မပါဘဲနဲ့ with respect to h လို့ပြောရင်ဒါဆရာတို့အဆင်မပြေဘူးပေါ့เนาะအဲ့ဒီတိုင်းပဲ with respect to t လို့ပြောလိုက်လို့ရှင် t လို့ပြောလိုက်ရင်ပေးထားတဲ့ function ဒါမှမဟုတ် equation ထဲမှာ t တွေပါဝင်နေရမယ်နော်ဆိုတော့ဒါကတော့ပု္ပ္ပာရဲ့ဒါနော်ပေးထားချက်ထဲမှာရှိတဲ့အရာတွေဖြစ်ပါတယ်။တော့ဒီပု္ပ္ပာမှာဆိုလို့ရှိရင်နော်ဆရာတို့ပေးထားတဲ့ function root square root of x ကို x အရာနော် differentiate အလိုက်ပြောင်းလဲမယ်ရှိတ်မယ်ဘာရဲ့ကနေဆရာတို့ရှိတ်မှာလဲ from the first principle အရာရှိတ်မယ်။function ကဒီမှာ square root x လို့ပြီးနေ f4 x equal to square root x နော်ဆရာတို့ graph တစ်ခုဆွဲလိုက်ကောနော်အဲ့ graph တစ်ခုဆွဲလိုက်မယ်အဲ့ graph တစ်ခုကsquare root x လို့ခေါ်တဲ့ function အတိုင်းထွက်လာမယ်ပေါ့အဲ့ဒီ function ကနေပြီးတော့ဆရာတို့ဘာလုပ်မှာလဲအဲ့ဒီ function ရဲ့အမှတ်တိုင်းမှာရှိတဲ့ဒီ tangent นี่မြင်းတွေကိုဆရာတို့ဘာလုပ်မှာလဲ tangent မြင်းတွေ slope ကိုရှာမယ်เนาะဒီပု္ပ္ပာလေးကဒါကိုပြောချင်တာအရှိရပု္ပ္ပာလေးအဲ့တိုင်းပါပဲเนาะဆရာတို့ဒီ from the first principle ဖြစ်ပေါ်လာတဲ့အကြောင်းရင်းဒီဆရာတို့ပေးထားတဲ့ graph ထဲမှာဆရာတို့ slope of tangent ကိုရှာခြင်းတဲ့အခါကျရင်သုံးတဲ့နီးကိုခေါ်ပါတယ်ဒီပု္ပ္ပာမှာဆိုလို့ရှိရင်လည်းမျိုးလုံးထဲမှာမြင်ရမှာကကိုယ်တပည့်ဒီเนาะဒီ page တစ်ခုရှိတယ်ပေးထားတဲ့ graph တစ်ခုရှိတယ်အဲ graph ဒီ f4 x equal to square root x ဆိုတဲ့ function အတိုင်းဖြစ်ပေါ်နေတယ်ပေါ့ဆရာဒီเนาะ differentiated from the first principle formula ထွက်ပေါ်လာတဲ့အကြောင်းရင်းရှင်းတုန်းကလည်းပြောခဲ့ပူပါတယ်ပေးထားတဲ့ function တစ်ခုရဲ့เนาะဒီမြောက်ဖို့ကိန်းပေါ့နော်ထက်ညွန်းနေရနှစ်ထပ်ဖြစ်နေပါရာပိုလာပုံစံဖြစ်မယ်သုံးထပ်ဆိုရင်ဒါလှိုင်းပုံစံဖြစ်မယ်တစ်ထပ်တည်းဆိုရင်မြင်းဖြောင်းတိုင်းထွက်မယ်ပေါ့ဒါတွေကဒါအကြမ်းမြင့်အပြင်ပြောခဲ့တယ်ပေါ့နော်ဆိုတော့နောက်ပုံစံတွေမှာတော့ဒါကိုယ်တပည့်တွေဒါအသေးစိတ်နော်တွေ့မြင်ရမှာဖြစ်တယ်အခုလောလောဆယ်ကပေးထားတဲ့ဒီ graph တစ်ခုရှိတယ်မျိုးလုံးထဲမှာမြင်ရမှာ square root x လို့ခေါ်တယ်ဘာရှိလဲဆိုရင် graph တစ်ခုရှိတယ်အဲ graph မှာရှိနေတဲ့နော် slope of tangent တွေရဲ့ဘာတွေကိုရှာမှာလဲဆိုရင်တန်ဖိုးတွေရှာမှာဖြစ်တယ်အဲ့တော့ slope of tangent ကိုလိုချင်တယ်ဆိုရင်ဆရာတို့အရင်ဆုံး secant ဖြစ်အောင်လုပ်တယ် secant ဖြစ်အောင်လုပ်ပြီးတော့မှအဲ့ secant တန်ဖိုးကရလာတဲ့ slope တန်ဖိုးတွေကို delta x tend to 0ဘက်ကိုပါလို့လိုက်တယ်ချင်းကပ်ပြီးတော့ရှာလိုက်တယ်ပေါ့ဒီသဘောတရားတိုင်းသွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီသဘောတရားလေးနားလည်အောင်ပြောနေတာပါအဲ့တော့ဒီနေရာမှာဆရာတို့ရှာလိုက်မယ် f prime x လို့ရှာလိုက်လို့ရှိရင်အဲ့ဒီရလာတဲ့ f prime x ဒီဒီပေးထားတဲ့ graph ကနော် square root of x function ရှိတဲ့ graph မှာရှိနေတဲ့အမှတ်တိုင်းရဲ့ပါလဲဆိုရင် tangent of slope ကိုဘာလုပ်နိုင်လဲရှာနိုင်မှာဖြစ်ပါတယ်ကဲဒါဆိုဆရာတို့ကြည့်ကြရအောင်နော် example 3မှာပု္ပ္ပာဘယ်လိုတွက်သွားလဲဆိုတော့ကအရင်ဆုံးစဉ်းစားရမှာကဒီပု္ပ္ပာမှာဆိုလို့ရှိရင်ဆရာတို့နော် first principle လို့ပြောတဲ့အတွက်ကြောင့်နော်ဘယ်မှာအစားထိုးပြီးတွက်မှာလဲဆိုရင် f prime is equal to delta y by delta x equal to limit delta x tend to 0 f4 x plus delta x minus f4 x by delta x မှာအစားထိုးပြီးတွက်ရမယ်ဆိုတဲ့သဘောတရားကိုဒါကိုယ်တပည့်ဒီနားလည်ထားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုဆရာတို့ပု္ပ္ပာတွက်လေးကိုတွက်ကြရအောင်ကဲပု္ပ္ပာတွက်ကိုတွက်တော့မယ်ဆိုတော့ကဲအရင်ဆုံးပု္ပ္ပာတွက်မတွက်ခင်မှာဆရာတို့ကဒါ limit သဘောတရားအကြောင်းကိုနားလည်ဖို့လိုရှင်းပု္ပ္ပာတွက်တဲ့တုန်းကတော့ဆရာမရှင်းပြခဲ့ဘူးပေါ့နော်ဘာလို့မရှင်းပြခဲ့ဆိုတော့သူကရိုးရိုးရှင်းရှင်းပုံစံလေးမို့လို့အဲ့တော့ limit ပု္ပ္ပာတစ်ပုံတွက်တဲ့အခါမှာဆရာအရှိမှလည်း limit နဲ့ပတ်သက်တဲ့เนาะသဘောတရားတွေရှင်းခဲ့ဘူးလေ delta x tend to 0ဟုတ်ပြီအရင်ဆုံး limit ပု္ပ္ပာကိုတွက်တော့မဲ့အချိန်မှာအစားထိုးကြည့်ပါ
အစားထိုးကြည့်တဲ့အခါကျရင်ကဏ္ဍတစ်ခုထွက်မလားအော်မထွက်ဘဲနဲ့ indeterminate form တွေထွက်မလားဆိုတော့เนาะဖြစ်ရဲ့ case တွေရှိဒါအတူချုပ်ပြောတာပေါ့เนาะဒါဆရာရှေ့မှာlimit နဲ့ပတ်သက်တဲ့เนาะ lecture video တွေဆရာတင်ထားတာရှိတယ်ဒါတစ်ချက်ကြည့်ကြည့်ပါအဲ့မှာเนาะ series လိုက်ကြည့်လာခဲ့မယ်ဆိုလို့ရှိရင်เนาะဒီအခုဆရာပြောနေတဲ့သဘောတရားကိုနားလည်မှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအစားသွင်းကြည့်လိုက်တယ်အစားသွင်းကြည့်လိုက်တဲ့အခါမှာဒီပု္ပ္ပာမှာဆိုလို့ရှိရင် तू ကဘယ်လိုဖြစ်နေလဲဆိုတော့เนาะဒီ 0/0 လို့ခေါ်တယ်เนาะဘာဖြစ်နေလဲဒီ indeterminate form ဖြစ်နေအဲ့ indeterminate form ဖြစ်နေဆရာတို့ဘာလုပ်ရမလဲအဲ့ဒီ indeterminate form ကို remove လုပ်ရမယ်အဲ့လို remove လုပ်ဖို့အတွက်ဆရာတို့မှာ method တွေအများကြီးရှိတယ်အဲ့ method ဆိုတာကဒါနံပါတ်1 method က factor လောက်တာရှိတယ်နံပါတ်2เนาะဒါ simplifying လောက်တာရှိတယ်เนาะsorry power အကြီးဆုံးနဲ့စားတာပေါ့เนาะအဲ့တော့ x power အကြီးဆုံးထပ်ညွှန်းနဲ့စားတာရှိတယ်rationalization လောက်တာရှိတယ်အရှင်းဆုံးပုံစံလောက်တာရှိတယ်เนาะအဲ့ဒီလိုမျိုးအဆင့်၄ဆင့်တွေကမှတစ်ဆင့်ဆင့်ပုံမှာဒါပေးချက်တွေကိုပေးထားတဲ့ပု္ပ္ပာပုံမှာမူတည်ပြီးတော့တွက်ချက်မှာဖြစ်ပါတယ်အဲ့တော့ဒီပု္ပ္ပာမှာဆိုရင်ပေးထားတဲ့အတိုင်းပဲ f4 is equal to root x first principle နဲ့ရှာမှာဖြစ်တဲ့ကြောင့် first principle မှာလိုအပ်တဲ့ f4x plus delta x minus f4x by delta x ကိုဆရာတို့တစ်ဆင့်ချင်းစီအလိုရှိသလိုရှာမှာဖြစ်တယ်အဲ့တော့ f4x ကိုတွက်ခဲ့တုန်းက square root of x ကိုရတယ်ဆိုရင်အဲ့ဒီ x နေရာမှာ x plus delta x လေးဝင်လာမယ်ဆိုရင်ဘာဖြစ်သွားမလဲ x plus delta x ပေါ့ဒီသဘောတရားနားလေရမယ်နော်ဘာကြောင့် x plus delta x သွင်းတဲ့အခါမှာ x plus delta x ဖြစ်တာလဲနားမလည်သေးရင်နော်ကိုယ်အနေနဲ့ chapter 1 function မှာသင်ခဲ့တဲ့ substitution အပိုင်းကိုနားမလည်သေးဘူးလို့ဒါယူဆလို့ရတယ်ဟုတ်ပြီနောက်တစ်ခု f4x plus delta x minus f4x ကိုရှာတဲ့အခါမှာတော့ဆရာတို့အခုလိုမျိုးဖြစ်မယ်f4x plus delta x minus f4x by delta x ကိုတွက်လိုက်တဲ့အခါမှာတော့အခုလိုမျိုးဆရာတို့เนาะဒီမှာเนาะ square root x plus delta x minus square root x ဆိုတာလေးကိုရပါလိမ့်မယ်ဒါလေးကိုဆရာတို့ delta x လို့ထွက်ပါတယ်เนาะဒါလည်းဆရာရှေ့မှာဒါ formula derivation တွက်ခဲ့တော့ဒါပြောပြပြီးပြီကဲဒါဆိုဆရာတို့ဘာလုပ်တော့မလဲ differentiate ကိုစတွက်တော့မယ် differentiate ကိုစတွက်တော့ပြီးထားတဲ့ f4x f prime x ကိုပေါ့เนาะဒါကိုလိုချင်တယ်ဆိုရင် limit delta x tend to 0 f4x plus delta x minus f4x by delta x ဆိုတဲ့အဖြေကိုရမယ်ပေါ့နော်ပုံစံကိုရမယ်ကဲဟုတ်ပြီအဲ့တော့ဆရာတို့ဘာလုပ်ကြည့်မလဲ limit ပု္ပ္ပာကိုတွက်တော့မယ်ဆိုရင်အစားသွင်းကြည့်ပါတဲ့အစားသွင်းကြည့်လိုက်ပါအစားသွင်းကြည့်လိုက်တဲ့အခါမှာဒီမှာသူရမယ့်အဖြေတွေကဒီမှာအစားသွင်းခိုင်းတယ်ဒီမှာသွင်းခိုင်းတာနော်ဒီမှာဆိုလို့ရှိရင်ဆရာတို့ delta x ကိုသွင်းလိုက်ရင်0ပေါ့နော်0နဲ့ x နဲ့ပေါင်းရင် root x ဟုတ်တယ်နော် root x minus root x ဆိုရင်ဘယ်လောက်လဲ0 delta x ကလည်း0ဆိုတော့ဒီမှာဘယ်လိုဖြစ်သွားမလဲ0/0လို့ခေါ်တဲ့ indeterminate form ရသွားမယ်အဲ့ indeterminate form ကိုရပြီဆိုရင်ဆရာတို့မှာအဲ့ဒီ indeterminate form ကိုရှောင်ဖို့အတွက်အဆင့်ဘယ်နှဆင့်ရှိလဲဆိုရင်၄ဆင့်ရှိတယ်အဲ့တော့အဲ့40နဲ့တစ်ဆင့်ဆင့်ကိုဆရာတို့သုံးရတော့မယ်ဘယ်လိုသုံးမလဲပေါ့နော်အဲ့ဒီပုံစံဒီဆရာတို့ရဲ့နော်ဒီပေးထားတဲ့နော်ရလာတဲ့တန်ဖိုးတွေပေါ်မှာမူတည်ပြီးတော့မှဟလာသုံးရမှာဖြစ်တယ်အဲ့တော့တစ်ခါတည်းကျ0/0ဖြစ်လို့ရှိရင်တစ်ခါတည်းကျဆရာတို့ factor လောက်ရတာရှိတယ်နော်ဟိုထညွန်းအကြီးဆုံးနေနဲ့စားတာဒါတော့ infinity သွင်းတော့မှာပါနော်အဲ့လိုမဟုတ်ဘဲနဲ့0/0ဖြစ်နေပေးထားတဲ့ကောင်က square root တွေပါနေဆိုဘာလို့မလဲ rationalization လုပ်ရမယ်အဲ့တော့အဓိက rationalization လုပ်တဲ့နော်ရည်ရွယ်ချက်ကပါလဲအနှစ်သာရပါလဲပု္ပ္ပာထဲမှာရှိနေတဲ့ square root တွေကိုပျောက်ချစေချင်တာပါ square root ပျောက်စေချင်တာဖြစ်တဲ့အတွက်ကြောင့် square root ကိုပျောက်ဖို့အတွက် square root ဒီ 1/2 ဖြစ်တယ်အဲ့ 1/2 ကိုပျောက်ချင်ဘာလို့လဲအဲ့ 1/2 ကို2နဲ့မြောက်လိုက်ပြောချင်တာကတော့ square root ဖြစ်နေတဲ့ကောင်ကို square root ပျောက်ဖို့အတွက်သူတို့စီမှာရှိနေတဲ့ gain တွေနော်ပေးထားတဲ့ square root တွေကိုနှစ်ထပ်ဖြစ်အောင်လုပ်လိုက်တယ်ဆိုတဲ့သဘောတရားဖြစ်တယ်အဲ့လိုနှစ်ထပ်ဖြစ်လိုက်မှပဲဘာဖြစ်သွားမှာလဲ square root တွေပျောက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ rationalization လုပ်တယ်ဆိုတာကမိမိကိုနော်ကိုယ်တစ်ဖက်တွေကိုပေးထားတဲ့ပု္ပ္ပာထဲမှာရှိနေတဲ့ square root တွေကိုဘာလုပ်မှာလဲဖြောက်မှာအဲ့ဒီ square root တွေကဘာဖြစ်သွားမှာလဲဆိုရင်လုံးဝမရှိတော့ဘဲနဲ့ငကိုမူလပေးထားတဲ့ gain ကြီးအတိုင်းဖြစ်နေလိမ့်မယ်အဲ့လိုဖြစ်အောင်လုပ်စေချင်တဲ့အတွက်ကြောင့်မို့ square root တွေကိုနှစ်ထပ် gain ဖြစ်အောင်လို့ rationalization လုပ်ပါတယ်အဲ့ rationalization လုပ်ဖို့အတွက်နော် factor နဲ့ပတ်သက်တဲ့ဘူးတူတာရှိမှပဲ rationalization လုပ်တာမှန်ကန်မှာဖြစ်ပါတယ်အဲ့တော်တော်များများကနော်ဒါအနှုတ်မြင်အပေါင်းနဲ့မြှောက်တယ်အပေါင်းမြင်အနှုတ်နဲ့မြှောက်တယ်ဆိုတော့ဒီလုံရိုးလှုပ်စင်ရနော်ဒီနောက်ပု္ပ္ပာတစ်ခုမှာဟိုမှားလာနိုင်တဲ့အချက်ကလေးတစ်ခုရှိတယ်အဲ့အကြောင်းအရာလေးကိုဆရာဒီဥပမာတွေရှင်းနေဆရာထပ်ပြောသွားမယ်အဲ့ဒီမှာဆိုလို့ရှိရင်ဆရာတို့0/0ဖြစ်တဲ့အတွက်ကြောင့်ဆရာတို့ဘာလုပ်ရတော့လဲ indeterminate form ရှောင်ရမယ်ပေးထားတဲ့ပု္ပ္ပာထဲမှာ square root တွေပါနေတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ဘယ် method ကိုသုံး method 3ကိုသုံးရမယ် square root ပါနေတဲ့စာခွင်းခွဲလို့အဆင်မပြေဘူးလေဒါကြောင့်ပါလဲ rationalization လို့ခေါ်တဲ့เนาะဒါ method ကိုသုံးပြီးတော့ဆရာတို့ကိုပေးထားတဲ့เนาะဒီ square root ကိုဖျောက်မှာဖြစ်ပါတယ်
လိုချင်တာ square root ကိုဖျောက်ကြတဲ့ပုံစံပေါ့နော်ဒါ square root ဖျောက်မှပဲဆရာတို့အဆင်ပြေမယ် rationalization လုပ်တယ်ဆိုမိမိတို့ပေးထားတဲ့ပုံစံတွေမှာရှိနေ square root ကိုဖျောက်အောင်လုပ်မှာဖြစ်တဲ့အတွက်ကြောင့်ပေးထားတဲ့ gain တစ်ခုချင်းဆိုနှစ်ထပ်ဖြစ်အောင်လုပ်ပါမယ်တဲ့အဲ့တော့နှစ်ထပ်ဖြစ်အောင်လုပ်တယ်ဆိုတဲ့နေရာမှာဆရာတို့သင်ခဲ့ပူပါပေါ့နော် x square minus y square equal to x plus y တကွင်း x minus y တကွင်းဆိုတဲ့ function တစ်ခုရှိတယ်အဲ့တော့ဒီနေရာမှာလည်းအဲ့တိုင်းပဲအပေါင်းတစ်ကွင်းအနှုတ်တစ်ကွင်းလေးဖြစ်အောင်လုပ်လိုက်ခြင်းအပြင်x plus root x x plus delta x ပေါ့နော် square root of x plus delta x square minus root x the whole square ဆိုတဲ့ဘာကိုရမလဲဆိုလို့ရှိရင်တစ်ခုကိုရမယ်နော်ဒီမှာဆိုရင်လည်းအဲ့တိုင်းပဲပေါ့အဲ့လိုရသွားတဲ့အခါမှာဆရာတို့ဘာဖြစ်သွားမလဲဆိုရင်ခြေသင်းတာခြေသွားမယ် square root တွေလည်းပျောက်သွားမယ်ပေါ့အဲ့တော့ဆရာရဲ့ square root တွေကကြတော့ဆရာတို့ဟလာတနေရာမှာပျောက်ပြီးတနေရာမှာမပျောက်ဘူးတော့ဖြစ်ကောင်းဖြစ်နိုင်တာပေါ့နော်အဲ့ဒါဒီအတွက်လည်းဒါသိပြီး worry များစရာမလိုဘူးတခုခြေသွားဖို့အရေးကြီးတယ်အရေးကြီးတာက indeterminate form မဖြစ်ရင်ပြီးတော့အဲ့ indeterminate form မဖြစ်အောင်လို့ဆရာတို့ဒီကြံဖန်ပြီးတော့ဒါတွက်ရတာဖြစ်တယ်ဟုတ်ပြီဒါဆိုဒီမှာဆိုလို့ရှိရင်ဆရာတို့နောက် slice တစ်ခုမှာဆိုရင်တော့ဒါရှင်းပြထားတယ်ပေါ့နော်အဲ့သဘောတရားလေးကဒါအခုနောက်ပြောမယ်အဲ့ဒီမှာကြည့်ကြည့်အောင်ဒီမှာဆိုလို့ရှိရင်ဆရာတို့ကနော် x နဲ့နော် x square root of x plus delta x minus root x နော်x square root of x plus delta x plus root x by delta x into တဲ့နော် root x plus delta x plus root x တဲ့နော်အဲ့တော့ဟုတ်ပြီအဲ့တော့ဒီမှာဒီလိုဖြစ်သွားတာပေါ့နော်မြှောက်လိုက်တဲ့အခါမှာတော့ဒီလိုလေးဖြစ်သွားတယ်နော်အမှန်တိုင်းတော့ဒါနှစ်ထပ်တွေဖြစ်သွားမှာပေါ့နော်နှစ်ထပ်ဆိုလို့ရအရှိကိန်းနှစ်ထပ်နောက်ကိန်းနှစ်ထပ်ဆိုရင်ဒီမှာဘာကြံမလဲဆိုလို့ရှိရင် root x plus နော်ဘာကြံမလဲနော် square root x plus delta x minus sorry x plus delta x minus x ဆိုတာကြံမယ်ခါကြဒီမှာဘာကြံမလဲ delta x ပဲကြံခဲ့မှာပေါ့ဒါပေမဲ့ဆရာဒီမှာအကျယ်တပွဲမြှောက်ပြထားပါတယ်နော်အကျယ်တပွဲမြှောက်ပြထားတယ်ဆိုတာဒီနားလေးမှာပေါ့နော်ဒီနားလေးမှာအကျယ်တပွဲမမြှောက်လဲကိုတပည့်တွေကဘယ်လိုနားလဲရမလဲဆိုရှေ့ကိန်းနှစ်ထပ်နောက်ကိန်းနှစ်ထပ်အနှုတ်ဆိုအပေါင်းတစ်ကွင်းအနှုတ်တစ်ကွင်းဆိုတဲ့ formula သိတဲ့သူအတွက်တော့ဒီဟာလေးဆရာတို့မြှောက်ပြဖို့မလိုပါဘူးเนาะအဲ့တော့ဒီနေရာမှာဆိုဆရာမြှောက်ပြတယ်root square root x plus delta x ကိုဘာနဲ့မြှောက်လဲ square root of x plus delta x နဲ့ထပ်မြှောက်တယ်နောက်တစ်ခါ root x နဲ့မြှောက်တဲ့အခါကျတော့ဒီလိုလေးဖြစ်တယ်နှစ်ခုမြှောက်လိုက်တော့ဒီမှာဘယ်လောက်ဖြစ်သွားလဲဆိုရင်x plus delta x ကျန်တယ်root x နဲ့မြှောက်တဲ့အခါ root x into x plus delta x ကျန်တယ် minus ဒီဘက်ကသွားမြှောက်တယ် minus root x plus minus root x into x plus delta x minus root x နဲ့ root x နဲ့မြှောက်တော့ x ဆိုတာဖြစ်တယ်ဒီနေရာမှာ plus နဲ့ minus နဲ့ကြည့်တယ် x plus delta x minus x minus နဲ့ plus x နဲ့ကြည့်တော့ delta x ရတယ်အဲ့တော့ဒီနေရာမှာကိုယ်တပည့်တွေကိုပြောချင်တာကအဲ့လိုမျိုးမတွက်တတ်ဘူးเนาะတချို့ကတော့ကြတော့ဒီလိုမျိုးတွက်ကတာရှည်တယ်ကျွန်တော်တို့က formula ကြက်ထားတယ်အပေါင်းတစ်ခွင်းအနှုတ်တစ်ခွင်းဆိုရင်ရှေ့ကိန်းနှစ်ထပ်အနှုတ်နောက်ကိန်းနှစ်ထပ်ဆိုပြီးတော့တွက်လိုက်တဲ့ចောင်းသားဆိုရင်လည်းဒီခုလိုမျိုးဆရာလို့ဒါမြှောက်ဆရာမလိုဘူးပေါ့เนาะဒါပေမဲ့ဆရာအနေနဲ့ကအဲ့လိုမျိုး formula မသိတဲ့ចောင်းသားတွေအတွက်เนาะဒါလွယ်ကူကူဘယ်လိုတွက်လို့ရလဲမြှောက်လို့ရတယ်ဆိုတော့เนาะပုံစံလေးကိုเนาะသဘောတရားလေးပြခြင်းဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်ဆရာတို့ကမြှောက်ထားတာဖြစ်တော့ data x ကိုတတ်ထားမယ်အဲ့တော့ကျင်းတင်တာချင်းခြေတင်တာခြေဆိုလို့ရှိရင်အခုပေါ့နော်ဒီပြတဲ့ပုံစံတိုင်း x plus data x minus x by root data x into x plus data x plus root x ဆိုတာဖြစ်သွားမယ်အဲ့ဒီမှာကျန်မှာ data x ကြည့်တော့ဘယ်လောက်ဖြစ်မလဲ1 by square root of x plus data x plus root x ဆိုတာဖြစ်မယ်နောက်ဆုံးဘာလုပ်မလဲအစားထိုးကြည့်မယ်အစားထိုးကြည့်တဲ့အခါမှာ data x နေရာမှာ0အစားထိုးကြည့်လိုက်အစားထိုးလိုက်တော့ဘယ်လောက်ရမလဲဆိုရင်ဒီမှာ root x ရမယ် root x နဲ့ root x နဲ့ပေါင်းဘယ်လောက်လဲ2 root x ပါเนาะ root x နဲ့ root x နဲ့ပေါင်းလို့ x ရတာမရှိဘူးအဲ့အတွက်ကြောင့်မလို့ root x နဲ့ root x နဲ့ပေါင်းရင်2 root x ပါ a နဲ့ a နဲ့ပေါင်း2 a ရသလိုပဲ root x နဲ့ root x နဲ့ပေါင်းတဲ့အခါကျဘယ်လောက်ရမလဲ2 root x ရမယ်ဆိုတော့ကိုတပည့်ဒီနားလည်ရမှာဖြစ်ပါတယ်ဆိုတော့ဒါလေးကိုပြောပြီးသွားပြီဆိုလို့ရှိရင်ဆရာတို့ရဲ့ဒီပုံစံမှာเนาะ f prime x equal to 1 by 2 root x ဆိုတဲ့အဖြေလေးရရင်ねဒီဥပမာ3ကို example เนาะဥပမာ3ပေါ့เนาะ example 3ကိုဆရာတို့တွက်လို့ပြီးသွားပြီဖြစ်ပါတယ်